မင်္ဂလာပါရှင် ကျမတို့ဘာမတင်ဖို့ခွဲတဲ့ကောစံ PDC TV Knowledge မှာကျူးဆိုပါရှင် ကျမကတော့တက်အိမ်လူဖြစ်ပါရှင် ကျမတို့ဘာမတင်ဖို့ခွဲကောစံ PDC TV Knowledge မှာကျန်တာမှာအပတ်စဉ်စောင်းပါးများ၊ကြပြများ၊ဝိထုတို့များစာတမ်းများကိုဖတ်ကြားတင်ပြပေးလေရှိပါရှင် ကျမကူတင်ပြမယ်ကြပြကတော့ဆရာစွန်ကြီးရေးသားတဲ့တို့တိုင်ပြီဆိုတဲ့ကြပြလေးဖြစ်ပါရှင်တို့တိုင်ပြီထားလို့မြန်မာအိုမြန်မာတို့တို့ရွာတို့ပြီတို့ရွာမြေဝဲစေတီစပါးအများလဲများဤများပါနေတဲ့တမွဲမွဲနေဆင်းရဲကသာကာလကြာရင်ရာစကားမျိုးတညွညွနေပထိုးမြင့်မောင်းကြောင်းချိုကြောင်းကြားလက်လက်သွားနေအမစားလေရဝမ်းမဝရွှေဆုံးမြမတင်နိုင်ရှိမိသည် ထာလို့မြမအိုမြမလို့တို့ရတို့ပြီတို့ရမြေဝဲရေချိုတောက်ရန်ရေချောက်ကန်နေဤနံချိုပြောင်းများလဲများဤများပါလေတဲ့တမွဲမွဲနေဆင်းရဲကသာကာလကြာရင်မြေသားမြေရောက်မစားရွရီတောကပိတ်သာဖြစ်မိသည်ထာလို့မြမမြမထာလို့အာမပြုတ်နေမလျှော့လုံးသာသူကဆရွေငါကအာလို့လက်ယုံများမြောင်ညံများမြောင်နေ စွမ်းဆောင်ကြလေဆောက်ကြလေတော့အီးမေးအီးရွာဘသူရွာလေအီးရစပါဘသူစပါလေထားလို့တောင်းဝေးဘွန်လို့လုပ်ငန်းညံရှိပံရွေတဝမ်းတစိညီစီတီအီးဆရာစောကြီးရေးသားတဲ့တို့တိုင်းပြည်ကြံတဲ့ပတ်သက်ပြီးပုံမွေရေးသိရှိလိုပါကကျမတို့ ဘာမတင်မှုဖက်တဲ့ကောစံပီဒီစီဝက်ဘ်ဆိုက်ဖြစ်တဲ့www.pdcbarma.org တွင်ဝင်ရောက်ဖတ်ရှုနိုင်ပါလိမ့်ရှင် ဒါပြင်ဆောင်းပါးများကြပြများဝိထုတို့များစာသားများကိုပေးပို့ခြင်းနဲ့ကျမတို့ website ဖြစ်တဲ့ www.pdcbarma.org ကိုပေးပို့နိုင်ပါလိမ့်ရှင်မိဘပြည်သူပေါင်းကိုစိတ်နှပြချမ်းသာချမ်းသာကြပါလိမ့်ရှင်